ရန်ကုန်မြို့ကတခြားတိုင်းဒေသကြီးတွေလိုစီမီလော့ဒ်ဒေါင်းချပြီးတော့တင်းကျပ်လို့မရဘူးလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လူမှုရေးဝန်ကြီးကပြောပါရယ်သူစာလင်းသတင်းပို့ထားပါရယ်ရှင်တရှူလမ်းကြောင်းဆိုင်ရာကိုဗစ်ကပ်ရောဂါကိုထိန်းချုပ်နိုင်ဖို့အတွက်ရန်ကုန်မြို့ကိုသတင်းပတ်နှစ်ပတ်လောက်စီမီလော့ဒ်ဒေါင်းချဖို့ကိုအကြံပြုတိုက်တွန်းတာတွေရှိခဲ့တယ်လို့ဆိုပါရယ်ဒါပေမဲ့မြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်တဲ့ရန်ကုန်မြို့ဟာတခြားတိုင်းဒေသကြီးတွေလိုမဟုတ်ပဲကိုဗစ်ရောဂါတိုက်ဖျက်ရေးအတွက်အဓိကထားကုသနေရာရဲ့နေရာတစ်ခုဖြစ်တယ်လို့ပြောပါရယ်။ဒါပြင်ဆက်ယုံတွေအများဆုံးလက်ပတ်တဲ့နေရာဖြစ်ပြီးအခြေခံလူဒန်းသားတွေရဲ့စားဝတ်နေရာအတွက်ရေးကြီးတဲ့နေရာတစ်ခုဖြစ်တာကြောင့်ကိစ္စနှစ်ခုကိုတစ်ပြိုင်တည်းဆောင်ရွက်နေရတဲ့အချိန်မှာစီမီလော့ဒ်ဒေါင်းချပြီးတင်းကျပ်လို့မရဘူးလို့ပြောဆိုခဲ့တာပါ။ကျွန်တော်တို့ရန်ကုန်တိုင်းအလုံးတစ်ခုကိုတစ်ပြိုင်တည်းလုပ်တာ။အခုကတော့ပြည်သူလူထုစေကျွန်တော်တို့အောက်ခြေအခြေခံလူတန်းသားတွေရဲ့စားဝတ်နေရေးကျွန်တော်တို့ကိုဗစ်တိုက်ဖျက်ရေးနှစ်ခုလုံးတစ်ချိန်ထဲမှာကျွန်တော်ချိန်မိပြီးတော့ကျွန်တော်တို့အရန်တင်လို့လို့ရှိရင်စားဝတ်နေရအရန်ခက်နေသွားတယ်လူတွေငါဘေးနဲ့ကြုံနေတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုတင်းလို့မရအဲ့လိုပဲအရန်ကြောက်လို့ရချင်းလည်းကိုဗစ်ကူးတူးဆက်မှုကအရန်များလာတယ်အဲ့တော့ဒီနှစ်ခုကြားထဲမှာချိန်ဝင်ညာကြည့်ပြီးစောင့်ရတာဖြစ်တယ်လို့ပြောလက်ရှိရန်ကုန်မြို့မှာတော့ကိုကိုကျုံမြို့နယ်မှာပတာမွေဘိုးတထောင်သင်ငန်းကျောင်းနဲ့မြောက်ကလာပမြို့နယ်စတဲ့မြို့နယ်တွေကပြည်သူတွေကိုအရေးကြီးကိစ္စရှိမှအပြင်ထွက်ဖို့အတွက် stay at home အမိန့်ထုတ်ပြန်ထားပါတယ်။ကြာပြီးကိုဗစ်ကပ်ရောဂါကိုကာကွယ်ထိန်းချုပ်နိုင်ဖို့ကစီမီလော့ဒ်ဒေါင်းချတာမျိုးမဟုတ်ဘဲပြည်သူတွေအနေနဲ့ stay at home နေပြီးကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေတိုင်းနေထိုင်သွားမယ်ဆိုရင်ရောဂါဖြစ်ပွားမှုကိုဟန့်တားနိုင်မှာလည်းဖြစ်တယ်လို့ပြောပါတယ်။တို့တွေကပြောတာကလော့ဒ်ဒေါင်းချမှရမယ်လို့ယူဆတာ။လော့ဒ်ဒေါင်းအချမင်းနဲ့လော့ဒ်ဒေါင်းချတယ်လို့အကျိုးရှိမဲ့မိမိတူးချင်းလိုက်လာမဲ့စည်းကမ်းတွေကလိုက်လာလိုက်လို့ရှိရင်ဒီကိုဗစ်ကိုကျော်ဖြတ်နိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ရန်ကုန်တိုင်းအစိုးရဖွဲ့နဲ့တိုင်းကျန်းမာရေးဦးစီးဌာနတို့ပါဝင် Pride အဖွဲ့အစည်းတွေပူးပေါင်းပြီးတော့ရန်ကုန်မြို့ရဲ့လူစီကားတဲ့နေရာတွေမှာကိုဗစ်ရောဂါကာကွယ်တိုက်ဖျက်ရေးအတွက်အသိပညာပေးတာတွေလှုပ်ဆောင်နေတာရှိတယ်လို့တိုင်းကျန်းမာရေးဦးစီးဌာနရဲ့တာဝန်ရှိသူကပြောပါတယ်။ဒီ Mask and Face Shield Campaign မှာဆိုရင် Activity 3ခုပါပါတယ်။တခုကတော့ကျွန်တော်တို့ကဒီ mask တွေ face shield တွေကျွန်တော်ဝင်ငှတာပါနောက်တစ်ခုကတော့ကျွန်တော်ရဲ့လက်ကင် speaker နဲ့ကျွန်မယူအသိပညာပေးတာပါနောက်တစ်ခုကတော့ကျွန်တော်တို့ pamphlet sticker တွေ sticker တွေကတ်တယ် pamphlet flyer တွေဝင်ငှတယ်ပေါ့လေဒီ activity 3ခုနဲ့ကျွန်တော်တို့ကပြည်သူလူထုကြားထဲမှာဆောင်ရွက်ပါတယ်ပြည်သူလူထုဆိုတဲ့နေရာမှာလည်းအထူးဖြစ်လူထုထက်တဲ့နေရာတွေမှာကျွန်တော်တို့ဆောင်ရွက်ခဲ့ကြတယ်ကျွန်မရေးနဲ့အားကစားဝင်ကြီးဌာနရဲ့ဒီဇင်ဘာလ6ရက်နေ့ထိစာရင်းတွေအရတော့မြန်မာနိုင်ငံမှာကိုဗစ်တည်ပြုလူနာပေါင်း 98,000 ကျော်မှာရန်ကုန်တိုင်းဒေသကြီးက 9,000 နီးပါးရှိနေပါတယ်။ကျွန်မသူစာလင်းပါရှင်။